အဲဖြဲချောင်းကကျွန်တော်ဟိုလိုမျိုးလောက်ဘူးတာမဟုတ်ဘူးဗျာအဲကျွန်တော်တကားနှကားလောက်ပဲလောက်ဘူးတာဟောကျွန်တော်တော်တော်များများကျွန်တော်ဖန်တီးခဲ့ရတဲ့ကာရိုက်တာကြီးဆိုရင်ဟိုဇက်မွေရဲ့ကာရိုက်တာများပါတယ်ဥမာအားလုံးသိကြတဲ့အတိုင်းချစ်ချစ်နေရာမှာကျွန်တော်တရုပ်ဆောင်ခဲ့ဘူးသလိုပဲအဲတခြားဇက်မွေရဲ့ကာရိုက်တာကြီးတော်တော်များများကျွန်တော်တရုပ်ဆောင်ခဲ့ရပါတယ်အာကာရိုက်တာ creation အပိုင်းကိုကျွန်တော်ဟိုအဓိကအလေးထားပြီးလုပ်တဲ့အတွက်ကြောင့်မလို့ပါဟုတ်ဟုတ်ဟောအရင်ပြောပါတယ်ဗျကျွန်တော်ဒီမဲချိုးရိုက်ကူးရေးမှာကျွန်တော်ရေမဟုတ်ပဲနဲ့ channel ကျွန်တော် junior ညီလေးညီမလေးတွေရောသူတို့ရဲ့တင်လင်တော့ပါတဲ့အဲတရုပ်ဆောင်မှုတွေကိုလည်းအများကြီးမြင်ရမှာဖြစ်ပါတယ်အဲနောက်ပြီးတော့ဒီမဲချိုးစကားလေးအရဆိုရင်ဟိုကျွန်တော်အလားအပါလုံးဝမပါဘူးဗျအကုန်လုံးကပြောဆောင်အမှုပညာတစ်ခုအနေနဲ့ပဲဖန်တီးထားတဲ့ပုံစံမျိုးနဲ့ဖန်တီးထားဖြစ်တဲ့အကြောင်းမျိုးအကုန်လုံးအားပေးစေချင်ပါတယ်။နောက်ပြီးဒီရာသီဥတုကြမ်းနေကြကျွန်တော်ချမ်းပြည်နယ်တောင်ပိုင်းမှာရိုက်ထားဆိုတဲ့အတွက်ကြောင့်မလို့ဆောင်းလင်းဘက်ကြီးကို -3 -4 လောက်ဖြစ်နေတဲ့အနေအထားကြီးမှာဖြင်းချမ်းအင်ဂျီလေးတွေနဲ့ပဲဝစ်ပြီးတော့နိုင်စင်းတွေကိုတရုပ်ဆောင်ရတာဆိုတဲ့အတွက်ကြောင့်မလို့အကုန်လုံးကလည်းဒီအမှုပညာတစ်ခုထဲမှာပဲစိတ်နှစ်ပြီးတော့အော်တရုပ်ဆောင်ထားတယ်ဆိုတာပေါ်လွင်ပါလေဗျာဒါကြည့်ရင်တော့သိမှာပါဗျာဟုတ်ဟုတ်ကဲ့ကျွန်တော်ကာရိုက်တာကတော့ကျွန်တော်ကမဲချိုးဇလန်းတွေဒီအမွေဆိုင်စက္ကမတ်မှာအောင်မောင်းကာရိုက်တာနေနဲ့ပါဝင်တရုပ်ဆောင်ထားဖြစ်ပါလေဗျာဟုတ်ကာရိုက်တာပုံစံလေးကတော့ဘယ်လိုမျိုးလဲဆိုတော့မိသားစုထဲမှာအနစ်နာခံပြီးတော့ငြင်းနဲ့ကြည့်ပေးနေတဲ့လူတယောက်ပေါ့ဒါပေမဲ့သူ့ဘော်လူတွေကမကောင်းကြတဲ့အခါမှာဘယ်လိုဆက်ပြစ်မလဲဆိုတာကတော့ဒါကတော့ဆက်ကြည့်မှာဆက်ကြည့်ရမှာပဲဖြစ်ပါတယ်ကျွန်တော်တပ်ပါရီတွေနဲ့ဟိုဝိုင်းတရုပ်ဆောင်တွေနဲ့အတူတူအများကြီးအလုပ်တွေလည်းတွဲလို့ပါကျွန်တော်ရုပ်ရှင်ကားကြီးတွေလည်းအများကြီးရိုက်ပူပါတယ်ဟိုကိုနီတိုးတို့ကိုမြင့်မြတ်တို့နဲ့လည်းအတူတူတွဲပြီးတရုပ်ဆောင်ပူပါတယ်အနီခင်မိုးဝေးတို့နဲ့ဟိုကိုမြင့်သူတို့အစားပေါ့နော်အကုန်လုံးတပ်ပါရီနဲ့တွဲတရုပ်ဆောင်ပူပါတယ်ဒီကားကကျွန်တော်အတွက်19ခုမြောက်ဇလန်တွဲပဲဖြစ်ပါတယ်ဗျဟိုကျွန်တော်တော်တော်များများကျွန်တော်ဖန်တီးခဲ့ရတဲ့ကာရိုက်တာကြီးဆိုရင်ဟိုဇက်မွေရဲ့ကာရိုက်တာများပါတယ်ဥမာအားလုံးသိကြတဲ့အတိုင်းချစ်ချစ်နေရာမှာကျွန်တော်တရုပ်ဆောင်ခဲ့ဘူးတလို့ပဲတခြားဇက်မွေတဲ့ကာရိုက်တာတွေတော်တော်များများကျွန်တော်တရုပ်ဆောင်ခဲ့ရပါတယ်ဟုတ်ကာရိုက်တာ creation အပိုင်းကိုကျွန်တော်ဟိုအဓိကအလေးထားပြီးလုပ်တဲ့အတွက်ကြောင့်မလို့ပါဟုတ်အဲဖြဲချောင်းကကျွန်တော်ဟိုလိုမျိုးလောက်ဘူးတာမဟုတ်ဘူးရအဲကျွန်တော်တကားနှကားလောက်ပဲလောက်ဘူးတာကျွန်တော်ကအဓိကကျောင်းစီတရုပ်ဆောင်ဖြစ်တဲ့အတွက်ကြောင့်မလို့အဓိကကာရိုက်တာဗျကျွန်တော်ကာရိုက်တာတွေကိုပုံပေါ်ဖန်တီးခြင်းနဲ့ဘယ်ကာရိုက်တာလာလာကျွန်တော်နောက်မစွန့်လက်မညွန့်ပဲနဲ့ကျွန်တော်ဖန်တီးခြင်းနဲ့ဖန်တီးပြီးတော့ပြိတ္တကိုပြသခြင်းနဲ့တော့ကြောင်မလို့ကျွန်တော်ကိုက်တာပေါ်မှာပဲအချိန်ခံပြီးတော့ကျွန်တော်တရုပ်ဆောင်ပါတယ်ကျွန်တော်ဆိုတဲ့အရာမရှိပါဘူးတကယ်တရုပ်ဆောင်ပါတယ်ဘလို့တလန်းသွားမလဲဆိုရင်ကျွန်တော်လုံးစရာတွေတော့အများကြီးရှိပါတယ်ကျွန်တော်ဒိုင်တင်းအပိုင်းလဲဝါသနာပါတဲ့အတွက်ကြောင်မလို့production house တစ်ခုအနေနဲ့ကျွန်တော်ဆက်သွားမယ်အရာကြီးကျွန်တော်နောက်ပြီးတော့ social platform တွေပေါ်မှာလဲကျွန်တော်ဆက်ပြီးလှုပ်ရှားဖို့တွေအများကြီးရှိပါသေးတယ်ဗျဟုတ်โอเคအားလုံးပဲမဲချိုးဇလန်းတွဲလေးကိုအပေးလိုက်မယ်လို့ယုံကြည်ပါတယ်ကျွန်တော်အများကြီးစူးစမ်းထားပါတယ်ကျွန်တော်လည်းမဟုတ်ဘူးကျွန်တော်တို့ဂျူနီယာမောင်နှမကြီးလည်းအကုန်လုံးစူးစမ်းထားရတဲ့အတွက်ကြောင့်မလို့အားလုံးပဲအပေးကြပါလိမ့်မယ်လို့ပြောလင်းပါတယ်ဗျာပြည့်စက်ကြီးအားလုံးကျမ်းပါပါစေချမ်းသာပါပါဗျာ